ကျွန်တော်တို့အတန်အော်ဒီယိုထည့်တာလေးတွေတော့လေ့လာကြအောင်เนาะအဲကျွန်တော်တို့ဖိုင်အမ်ဘရိုင်းပရစ်ကိုသွားလိုက်မယ်ဒီမှာပီအန်ဒိုဝေ့ဆိုတာလေးရှိတယ်ဒီတစ်ချင်းလေးကိုကျွန်တော်တို့ဒါဒီလုံးလေးဒီမှာပလေးကြည့်ပါเนาะโอเคအဲဒီကျွန်တော်တို့ထည့်သွားထည့်လိုက်မယ်တပည့်ကလေးနေလိုက်မယ်ပေါ့เนาะအဲဒါဒီမှာပီအန်ဒိုဝေ့ဆိုပြီးပေါ်လာပြီအဲဒါကျွန်တော်တို့တိုင်းနဲ့ကိုသွားထည့်လို
ဖြစ်နေเนาะကွတိမုံဖြစ်နေအဲ့တော့ဒီတင်ရှင်းတဲ့ကျွန်တော်တို့က loop လောက်အောင်ပေါ့เนาะဒီကွန်ပျူတာချင်းစုံးတဲ့အထိ play အောင်လို့လောက်ရမယ်အဲ့တော့ကျွန်တော်တို့ layer time enable time remapping ဆိုတာတစ်ချက်နေလိုက်မယ်เนาะအဲ့ဒါဆိုရင်သူက time remap ကအပေါ်မှာအစမှာ keyframe တစ်ခုနောက်မှာ keyframe တစ်ခုလေးပါလာနေမှာပေါ့เนาะအဲ့ time remap ရဲ့ရှေ့မှာ store voice လေးကိုကျွန်တော်တို့ keyboard ပေါ် auto off ဖိထားเนาะ auto off ဖိထား auto off ဖိပြီးတော့ store voice keyframe ကိုတစ်ချက်နေလိုက်မယ် store voice ကိုတစ်ချက်နေလိုက်မယ်ဟုတ်လားဆိုရင် expression ဆိုပြီးဒီမှာပေါ်လာပြီဟုတ်ပြီနော်အဲ့ဒီမှာကျွန်တော်တို့သူ့ရဲ့ property ကိုတွားရွေးပြအောင် expression language menu ကိုတစ်ချက်နေလိုက်မယ်အဲ့ဒီထဲမှာမှာကျွန်တော်တို့က property property မှာကျွန်တော်တို့က loop out socket num non keyframe 0အဲ့ဒါလေးကျွန်တော်တို့ရွေးလိုက်မယ်ဟုတ်ပြီနော်အဲ့ဒါလေးရွေးပြီအဲ့ဒါလေးရွေးပြီကျွန်တော်တို့ဒီဟိုပီပီအန်နိုပီအန်နိုဝက်ဆလက်လောက်ထားလိုက်ပါတော့နော်လောက်ပြီကျွန်တော်တို့အဲကီးဘုတ်ပေါ်ကနေကျွန်တော်တို့ဒီ order နဲ့ပေါ့နော်ဒီ time time ဟိုလေ time indicator လေးကိုအဆုံးထိပို့ထားမယ် end ကိုအဆုံးထိပို့ထားမယ် end ကိုအဆုံးထိပို့ထားမယ်အဲပြီးရင်တို့ဒီရဲ့အချိန်လေးကိုဒီရဲ့အချင်းတန်လေးကိုကျွန်တော်တို့ဆွဲဆန့်ပါနော်ဆွဲဆန့်ပါဆိုတော့ order ရယ် order ရယ်အဲကျွန်တော်တို့ဒီ4000အပိတ်ပေါ့နော်4000 queen bait လေး4000 queen bait လေးကိုနှိမ့်လိုက်မယ်ဟောအဲ့ဒါဆိုရင်အဲဒီရဲ့အချင်းစာသားလေးဟာဒီ composition စုံတဲ့အထိအဲ looping ပတ်သွားပြီ okay နော်Hi, I'm Gordon Studer. I'm a Bay Area illustrator. Take a look at some of my work. Hi, I'm Gordon Studer. I'm a Bay Area illustrator. Take a look at some of my work. Hi, I'm Gordon Studer. I'm a Bay Area illustrator. Take a look at some of my work.โอเคเนาะถ้าเราลงไปได้เลยเต็มอ่ะ File Save